အစာတန်ရမနော်အေမိဇပါဏဒီရက်ကိုတောက်သုံးခြင်းမှာရောတန်ရမောစာအချင်းဆောင်စည်းခြင်းနဲ့နော်အရက်သေးတာကိုမတောက်စားဘဲနဲ့ရှောင်ကျင်တာဒီနေ့မှာဦးဇင်းတို့မိဇအရာမရင်မှုစီတဲ့အရာအလုံးကိုဒါမိဇအရာယူရမယ်ပေါ့အတူယူအချင်းယူအဖြစ်နော်ဦးဇင်းတို့အမျိုးမျိုးကိုစိန်ပြီးတော့ဒါကိုကြိုးချက်ပြီးတော့ပေါင်းခံပြီးတော့ဒါအရက်ဆိုပြီးတော့ချုပ်ဖန်တီးရတာရှိတချို့ကြတော့လည်းပဲတဆေးတို့ဘာတို့ထည့်ပြီးတော့နော်တို့သူညာဤအိတ်ထားလိုက်တဲ့အခါမှာတို့သူဟိုပြင်းလာပြီးတော့နော်ထန်းရီတို့ဓဏိရီတို့လိုဟာမျိုးဒါကောမရှိဘူးလားရှိတယ်အကျိုးသွားကတော့လူကိုမူရစ်စီတယ်ထုံထိုင်းစီတယ်သူတက်ကြွစီတယ်အမားတွေကိုဖြစ်စီတယ်နော်တချို့ဆိုလို့ရှိရင်အလုံးမဆွဲလန်းစီပြီးတော့ကျမရီကိုဆိုးဝါးဝါးထိခိုက်ပြီးတော့နောက်ဆုံးအသက်ပါဆုံးရှုံးသွားသည့်အထိနော်ဆိုးရိုးတွေရှိတာမရှိဘူးလားရှိတယ်ဒါကြောင့်မြတ်စွာဘုရားကမင်္ဂလာရှိခြင်းတယ်ဆိုလို့ရှိရင်ဒီဒေသနာမှာဟိုနှစ်ခွမြောက်ပြောထားတယ်เนาะဘာရှိရမလို့အယက်သေးတာမူရစေဝါကိုရှောင်ခြင်းရမယ်ဒီနေမှာဦးဇင်းတို့ဒီအယက်သေးတာဆိုတာလေးနဲ့ပတ်သက်ပြီးတော့ဘိတဘောင်းသူတော်ကောင်းတို့အလုံးမပြောစရာကောင်းပါလေဒီအယက်နဲ့ပတ်သက်ပြီးတော့ဟိုတရားတစ်ပုဒ်လောက်ပဲပဲနေနေဟောစရာတော့အောင်းတယ်အောင်းဆိုအခုခေတ်ကနေရာတိုင်းမှာအဲ့ဒီကြော်ညာတွေရှိတယ်ဘလောက်ဝေးလံခေါင်တည်တဲ့နေရာပဲဖြစ်ဖြစ်အဲ့ဒါကြီးကြီးရှိတယ်ဗျာတော်တော်တော့ဥစဉ်ကနေရာအနှံ့ခုတော်တော်များများရောက်တယ်ဘလောက်ခေါင်တဲ့နေရာပဲဖြစ်ဗမာစာဗမာစကားမရှိတဲ့နေရာမှာတော့အဲ့ဒါကြီးတွေကတော့ရှိနေတယ်ဟုတ်လားဟောလောဘဒေါသအလွန်ထူပြောတဲ့ခေတ်ဆိုတော့ဒါကိုရှိရကောင်းမှကြောက်ရကောင်းမှလည်းသိပြီးတော့မသိတော့ပါဘူးမသိတဲ့အတွက်ကြောင့်ဟောဒါကယဉ်ကျေးမှုတရားအနေနဲ့တော်တော်ကိုမိုက်မိုက်ကန်ကန်ဒီယဉ်ကျေးမှုကထွန်းကားနေတယ်လို့ဆိုရနော်ဟိုကဘာနဲ့ချီပြီးတော့ပြောမယ်ဆိုရင်တချို့ကဒါရီယာမကောင်းဘူးလို့ကျမယေရှုတော်အရာတိလာကြတယ်နားလည်လာကြတယ်အဲ့တော့ဒီမှာတော့အဲ့လိုမဟုတ်အလွန်ဆိုးဆိုးဝါးဝါနော်တောက်တုံးနေကြတာမရှိဘူးလားရှိတယ်ဒါအလွန်မဆိုးဝါးတဲ့ကိစ္စပါတကယ်တမ်းကတော့ယေရှုတော်ကကြည်ကြည်ဟိုအလွန်မထိခိုက်နစ်နာနိုင်တဲ့ကိစ္စကြီးတခုအလွန်မသတိထားပြီးတော့ဟိုအရေးကြီးတိုင်တွေဖြည့်ရှင်းတဲ့နဲ့ပြဿနာတည့်ရလို့တောင်ဦးရင်ကတော့တင်တယ်ဟုတ်လားအေးဒါကြောင့်ဒီအရင်နဲ့ပတ်သက်ပြီးတော့ပြောစရာတွေကအများကြီးရှိတယ်။ဘုရင်တို့ကျမ်းဂန်တွေထဲမှာအရင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတာအများကြီးရှိတယ်။အရင်ဟာဘယ်ကစပြီးတော့ဖြစ်ပေါ်လာတယ်သူ့ရဲ့တမိုင်းကြောင့်သူ့ရဲ့ဆိုးရိုးတွေဟာဘာတွေရှိတယ်။နော်ကိုချင်းတီလာဘလို့မှအတိုးအလျှော့လွတ်လို့မရတယ်ကိုချင်းတီလာ၅ပါးထဲမှာဒီအရင်တီလာမတော်ရဘူးဆိုတာထည့်ထားတယ်။ဟုတ်လားဟုတ်ဗုဒ္ဓဘာသာဝင်တို့အမိခံထားတော်လည်းပဲဒီအယက်သေးတာကိုအယူအမှုတောက်သုံးကြတဲ့လူတွေမရှိဘူးလားရှိတယ်။အခုဆိုလို့ရှိရင်ဝန်ထဲစရာကောင်းပါလေအမျိုးသမီးတွေတောင်းတောက်နေကြတယ်လို့ကြားရတယ်ပေါ့နော်။ဘီယာဆိုပြီးတော့ဒါကသူကတောက်ကြတာ။ပြီးတော့ကိုယ်ပဲဒီပြဿနာတွေကိုကိုယ်လည်းရှင်းရတာပါ။ဟုတ်တယ်လို့လို့ထင်ပြီးတော့တချို့လည်းလုံကြတာပေါ့လေ။ဟုတ်လား။အများကလုံတဲ့အခါကျတော့ကိုယ်တိုင်ကိုယ်ပိုင်ဉာဏ်နဲ့စီစစ်တဲ့အနေအထားမရှိတော့ဘဲနဲ့နော်ဒါအများလုံးတာနဲ့တချို့လုံကြတာရှိတယ်စမ်းကြည့်ရင်လည်းပေါ့တချို့လူငယ်လေးတွေကြတော့လေဟုတ်လားဒါကြောင့်လူကြီးတွေကလည်းပဲဒါကိုဟိုအလွန်ကြီးမားတဲ့အပြစ်တရားအနေနဲ့နားလည်အောင်ပြောပေးဖို့လိုတာပေါ့နော်အေးအဲ့တော့ဦးကြီးတို့ဒီနေရာမှာကျန်ကန်ထဲမှာဒီအရင်နဲ့ပတ်သက်ပြီးတော့ဟိုမြတ်စွာဘုရားဟောထားတဲ့တေရက်တော့သုံးခြင်းရဲ့အပြစ်ဆိုတာလေးရှိတယ်အဲ့ဒါလေးကိုဦးစင်ကကျန်တည်ရင်မှဆိုလို့ဒီမှာစာလေးရေးလာတယ်နော်အဲ့ဒါလေးကိုပြောခြင်းပါလေဥစ္စာဆုံးပါခိုက်ရန်ပွားခဲ့နာများခြင်းကြောင့်မကောင်းတဲ့တဲ့တွင်းအင်္ဂါလံပညာဉာဏ်လဲအာနဲ့အောင်ပြုဤ၆ခုတောက်မှုတည်ပြည့်တဲ့ဒါဥရှင်တို့တပြေကစတော်ကြီးရေးခဲ့တဲ့ပေကြီးနေတရားသစ်ဆိုတာရှိတယ်။ဥရှင်အခုမင်္ဂလာတရားတော်ကိုအဲ့ဒီစတော်ကြီးရဲ့အဲ့ဒီပေကြီးနေတရားသစ်ကိုကြိုးယူပြုပြီးတော့ပြောတာပါအလုံးကိုကောင်းပါတယ်မင်္ဂလာတရားရဲ့အဖွင့်ကိုပြောတဲ့နေရာမှာတူတူတိတိနဲ့ထိတိမိမိစုံအောင်စင်သားကြီးအများကြီးဖြစ်အောင်ရေးသားတော်မူတတ်တယ်ပေါ့ဆိုတော့ဘုရားကြီးကဟုတ်လားအဲ့ဒီမှာဆိုတော့ကြီးကဗာရေးထားတယ်ဆိုတော့ဒီအယက်တေတာနဲ့ပတ်သက်ပြီးတော့အပြစ်6မျိုးသူကျမ်းဂန်နဲ့အညီထုတ်ပြန်ထားတယ်ဥစ္စာဆုံးပါတဲ့နော်အယက်တော့လို့ရှိရင်ဥစ္စာပစ္စည်းမြန်မြန်ဆန်ဆန်ကုန်ဆုံးသွားနိုင်တယ်ဘောဆိုအယက်သမားဆိုတာကလောင်ကစားဖက်တယ်အပျော်ပါးတွေဖက်လာတယ်တဖြည်းဖြည်းနဲ့မေလျော်မှုတွေများတယ်ဉာဏ်ပညာတွေထုံတိုင်းတယ်အမျိုးမျိုးသောအကြောင်းတရားတွေကိုစုစည်းလိုက်တဲ့အခါမှာပထမအဖြစ်ကဘာလဲဆိုတော့ဥစ္စာပစ္စည်းမြန်မြန်ဆုံးမသွားနိုင်တယ်ဟုတ်ရဲ့လားအေးဥစ္စာပစ္စည်းတိုးတက်ကြောင်းကြီးပွားကြောင်းတွေကိုလည်းသူနားလည်ဖို့မလွယ်ဘူးပေါ့ဟိုဦးရင်တို့စ
ဇတ်တော်တွေထဲမှာတခုရှိတယ်လေဥစ္စာပစ္စည်းစုမနိုင်တယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့ဟိုဘုရားလောင်းကအလွန်အကျင့်ကောင်းတော့သေးတဲ့အခါကျတော့တရားမင်းဖြစ်တယ်ပေါ့ဘုရားလောင်းတထေကြီးကသေးတော့တရားဖြစ်တယ်အဲတမတုယတာကတော့ဘုရားလောင်းသေသွားတဲ့ကစပြီးတော့အယတမလုံးလုံးဖြစ်သွားတယ်ပစ္စည်းဥစ္စာတွေကလည်းအလွန်ပေါ်တာဆိုတော့စီးပွားရေးဘာမှစိတ်မဝင်တာပဲနဲ့ဒီအတော့စာပြောပန်းပြီးတော့နေတာနဲ့ပဲဘုရားလောင်းတထေကြီးထားခဲ့တဲ့ပစ္စည်းဥစ္စာတွေအကုန်လုံးကုန်တယ်အဲ့ဒါဘုရားလောင်းတရားမင်းကဒီသားကိုတရားဖြစ်တာတော့သူကတန်ရောစင်မကုန်ဘူးလို့ပြောရမယ်အဲ့ဒါနဲ့သူ့သားကိုကြည့်တော့ငါသားတော်တော်ဆင်းရဲနေတယ်အဲ့ဒါနဲ့သူကဘာလုပ်တော့ဆိုတော့ကိုထင်းပြပြီးတော့သူ့ရဲ့သားကိုအိုးလေးတစ်လုံးပေးတယ်ပေးတယ်လို့သိတယ်နော်အဲ့ဒီအိုးထဲမှာသူလိုတာကိုနှိုက်ယူလို့ရတယ်လိုတရအိုးပေါ့နတ်တို့ရဲ့တကူနဲ့ဖန်တီးပြီးတော့ပေးတယ်အဲ့ဒါသူသားကချမ်းသာသွားတယ်အဲ့ဒါရက်သေးတာကတော့သူကတောက်တာပဲအဲ့ဒီအိုးရတယ်အဲ့တော့ပေါင်းသင်းတွေကဝိုင်းဝိုင်းလင်ပြီးတော့ဒီအိုးလေးတွေကကြိုက်တာနှိုက်ယူလို့ရတာကိုအဲ့ဒါဒီနေ့တော့အဲ့ဒီအိုးလေးတွေကပဲသူအရက်တွေထုတ်ပြီးတော့ယူပြီးတော့တောက်ပုံရတယ်လို့ဦးစင်းထင်တယ်ဟုတ်လားငါသူကအရက်တော့ထွက်ချင်မှထွက်မှာပေါ့လေအဲ့ဒီကငွေလေးပါလေးထွက်လာမှာပေါ့ဟုတ်လားပြီးရင်သူကအရက်ကိုဖန်တီးမှာပေါ့အဲ့ဒါတောက်ပြီးတော့ဘာလုပ်တုံဆိုတော့မိရွှေပေါင်းတင်းနေနဲ့ကကြခုံညာရင်းနဲ့အဲ့ဒီအိုးလေးကိုမြောက်မြောက်ပြီးတော့ကရတယ်အိုးကကွဲသွားတယ်နော်ပြီးတော့ဆင်းရဲမြဲပဲဆင်းရဲပြီးတော့ကိုးကွယ်ရမယ်တည်ဆုံးနေဆိုပြီးတော့ဒါအရင်နဲ့ပတ်သက်ပြီးတော့ဒါကောင်းနေပေါ်လာလူတိုင်းလည်းကြားဖို့ပါလေဟုတ်လားအဲ့တော့တရားမင်းကလိုတရအိုပေးတာတော့မှအယတမဟာထိမ့်သိမ့်ဖို့မလွယ်ဘူးဒါကြောင့်ဥစ္စာပစ္စည်းနွမ်းပါသွားနိုင်တယ်ဆိုတာအလွန်တရာမှထင်ရှားတယ်ပေါ့အရဲ့ရဲ့အဖြစ်ဟုတ်လားပြီးတော့ဦးဇင်းတို့ခိုက်ရန်ပွားခဲ့တဲ့ရန်အလွန်များတယ်တဲ့အရဲ့တောင်းလို့ရှိရင်ဘာလို့ဆိုအရင်မူးနေတဲ့ချိန်ဟာသူဟာအမနာရန်ပြောရမယ်ရှင်တို့ယူနေတဲ့ချိန်နဲ့သိမထူးဘူးဟုတ်လားအဲ့တော့ဦးကြီးတို့ယူတဲ့လူဟာသူ့စိတ်ထဲထင်တယ်လို့ပတ်ဝန်းကျင်ကိုသူပြောချင်အောင်ပြောမှာပဲလှုပ်ချင်အောင်လှုပ်မှာပဲအဲလှုပ်ချင်အောင်လှုပ်မယ်ပြောချင်အောင်ပြောမယ်ဆိုရင်တော့ကျန်တဲ့လူတွေကအယူဆိုရင်တော့တိခံပဲခွန့်လွတ်မယ်ညာတော်အဖြစ်ဒါပေမဲ့အမှုသမားကိုတော့တိခံခွန့်လွတ်မှာမဟုတ်အဲ့ဒီတော့ဘာဖြစ်တုံဆိုတော့ကျန်တဲ့လူကလည်းတိမခံတော့ပြန်ပြီးတော့ပြောမယ်ဆိုမယ်ရိုက်မယ်နှက်မယ်နောက်ဆုံးရန်များပြီးတော့ရာဇဝမှုလွန်ကျူတာတွေစေယုံစေကရောက်ရတာတွေအချုပ်တွေထောင်တွေကြားရတာတွေမရှိဘူးလားရှိတယ်မှုခင်းနေပါလေလေကြည်လိုက်လေနော်အမှုတော်တော်ကြောက်เสียရကောင်းတဲ့အမှုမကြောက်ဝမနာတာအမှုတွေကများသောအားဖြင့်ဒီအရက်ကိုအခြေခံပြီးတော့ဖြစ်တာတွေပဲများတယ်ဟုတ်လားဆယ်မှုဆိုရင်ခုနှစ်မှုရှစ်မှုလောက်ကအရက်နဲ့ပတ်သက်နေတာပဲများတယ်နော်ဒါကြောင့်ဒီအရက်ကိုလူတွေဟာဘာကြောင့်မကြောက်ကြသလဲဆိုတာစဉ်းစားလို့တောင်မရနော်ခုတော့ပေါ်ပေါ်တင်တင်ကြီးကိုပဲဒါပေးသက်ပေါင်းသူတော်ကောင်းတို့ထွန်းကားနေတယ်လို့ဆိုကြပါစို့တော်တော်ဝမ်းနည်းစရာမကောင်းဘူးလားအေးဒီကိစ္စဟုတ်လားအေးဒါကြောင့်ခိုက်ရံပွားခဲ့တယ်အရန်များတယ်ပေါ့အရက်တော့တာများလို့ရှိရင်နောက်ပြီးတော့ဦးရှင်တို့နာဖြားခြင်းကြောင့်အရက်တွေကယောဂထူရင်ယောဂများခြင်းအကြောင်းပဲဒါဈေးပညာအရာလည်းပဲဘယ်လိုမှညင်းလို့မရတော့အရက်တော့လို့ရှိရင်တော့အမျိုးမျိုးယောဂရမှာပဲဓာတ်တောင်ကြံ့ကြံ့ဖန်ဖန်တချို့ဟာနည်းနည်းတော့ရင်တော့ဈေးပြေဝမ်းပြေဆိုပြောကြတာရှိဟုတ်ရှင်းပြဝါပြတဲ့ကြံ့ကြံ့ဖန်ဖန်ဒါမယိုးသားတာလို့ဦးရင်ထင်တယ်။နော်ကိုတော့တာတော့ချင်ရင်တော့ရှင်းပြဝါပြဆိုတော့သူတော့ချင်လို့မဟုတ်ဘူးရှင်းပြဝါပြရှင်းဖြစ်လို့ဝါဖြစ်လို့တော့ရတယ်ဆိုတော့အနေထားမျိုးမယိုးသားမှုပါအစ်စ်ဆောင်းသွားတယ်လို့ဦးရင်ထင်တယ်။ဟုတ်တယ်မဟုတ်လား။တကယ်တမ်းကတော့ရှင်းပြဝါပြမဟုတ်ပါဘူး။တော့ချင်လို့တော့တာပါ။တော့ပြီးရင်ပိတ်သက်ပေါင်းတော်အောင်လို့ရက်ဖို့ဆိုတာတိတ်မလွယ်။ဘယ်သူမှစတော့တော့ချင်အယက်သမားကြီးလုံးလုံးဖြစ်သွားတာမဟုတ်ဘူး။ဟုတ်တယ်မဟုတ်လားတဖြည်းဖြည်းနဲ့ဒါအယက်သမားဖြစ်ရတာအစတုန်းကအယက်ကိုကိုကတောက်တယ်နောက်အယက်ကအယက်ကိုတောက်တယ်နောက်အယက်ကလူကိုတောက်တယ်ဆိုတဲ့ဇာတ်ရည်လေးပိတ္တုကြားဘူးကြမယ်ထင်ပါဟုတ်လားဒါကြောင့်ဝိသောဘုရားကဟိုလောကကြီးမှာမရောင်ရဲနိုင်တဲ့မတင်းတိမ်နေတဲ့အရာ၃ခုရှိတယ်တဲ့မရောင်ရဲမတင်းတိမ်နေတဲ့အရာ၃ခုရှိတယ်တဲ့အဲ့ဒါဘာတုံးဆိုတော့တိအချက်အိတ်ဆက်ချင်းအိတ်ချင်းကိုလူတွေကမရောင်ရဲဘူးနော်နှစ်ချက်အရက်သေးတာတောက်စားခြင်းမယောင်ရဲနိုင်ဘူးသုံးချက်မေထုံအမှုမယောင်ရဲဘူးလေနော်ဒါကြောင့်ပေးတာပေါ့တရားတို့အရက်ဆိုတာမယောင်ရဲပဲနဲ့ပဲတောက်ပြီးတော့တည်သွားကြတာတချို့ဒီအချက်ကြောင့်တည်ရတယ်ဆိုတာလည်းတည်တယ်ဒါပေမဲ့တည်ခါနီးမှာအဲ့ဒီအရက်နဲ့ပဲတည်သွားတယ်သူတို့စိတ်မနာနိုင်ဘူးဟုတ်လားဒါကြောင့်အလွန်မှကြောက်မွေးဖွယ်ရကောင်းတယ်အမျိုးမျိုးသောယောဂါတွေကိုဖြစ်စေတယ်ဒါအခြေချက်တွင်ပြီးတော့နားလည်ကြဖို့တော့လိုတာပေါ့နော်အဲ့တော့ဦးဇင်းတို့ဥစ္စာဆုံးမခိုက်ရံပွားခဲ့နာများခြင်းကြောင့်မကောင်းတဲ့တဲ့
အဲ့ဒီကတော့စားရဲဆိုရင်တည်င်းမကောင်းကိုယ့်ရဲ့နာမည်ဆိုးထွက်တယ်အရေးအကြောင်းအမှားအမျိုးမျိုးကိုပြုတ်မိပြီးတော့အမှားအမျိုးမျိုးကြောင့်တည်င်းမကောင်းတာတွေအမျိုးမျိုးထွက်တယ်ဘလို့ထိပဝင်းကျင်မှာကိုယ့်ရဲ့မကောင်းတဲ့ကိစ္စဟာဟိုဆူဆူဝါးဝါးထွက်လဲဆိုရင်ကိုယ့်တည်းမကဘူးကိုသားသမီးပါညံ့နာမှလာဖြစ်ရတယ်အရှင်သမားသားသမီးကောင်းနေသလားမကောင်းဟုတ်ရဲ့လားဒါကြောင့်စဉ်းစားရတဲ့အများက
ပြီးရင်တော့ကိုဖြစ်ရင်တော့ကိုပဲခံရတာပါဟုတ်တယ်မဟုတ်လားအေးဒါကြောင့်အရေးရဲ့အဖြစ်တွေကိုအဲ့လိုနားလည်ကြဖို့လိုတာပေါ့ဟုတ်ရလားပြီးတော့ဦးဇင်းတို့ဟိုမကောင်းတဲ့ရင်တွင်းအင်္ဂါလန်တွင်းအင်္ဂါလန်ဆိုတာကအရှက်အကြောင်မရှိတာဖုံးထားအပ်တဲ့အရာတွေကိုလှစ်ဟပြီးတော့ပြရမှာဝင်မလဲဘူးပေါ့နော်အရက်သမားဟာဟိုအမှုသမားဟာအယူနဲ့တူတယ်ဆိုတော့သူကဘာမှရှေ့ရကောင်ကြောက်ရကောင်မသိဘူးအဲ့ဒီအချိန်မှာသူကခိရိဥတ္တပကဗလာဖြစ်နေတဲ့တရားခန္ဓာကိုယ်ဗလာဖြစ်နေတဲ့သူကသိစားမရှိဘူးဟုတ်လားဘုရားတို့ဒီနေရာမှာအရှက်ကြောင်မရှိဘူးဆိုတာနဲ့ပတ်သက်ပြီးတော့ဟိုမြတ်စွာဘုရားလက်ထက်ကအရက်နဲ့ပတ်သက်ပြီးတော့အလွန်ထင်ရှားတဲ့အဖြစ်အပျက်တစ်ခုဖြစ်ခဲ့တာကိုမှတ်တမ်းတင်ထားတာရှိတယ်အဲ့ဒါကိုအလွန်လဲအပြောများပါတယ်အဲ့ဒါကဘာတုံးဆိုတော့ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကရှင်သာဂတဆိုတာရှိတယ်။သူကအလွန်တကူကြီးတယ်။နော်လောကီဇံအပင်ဉာဏ်ရတယ်ပေါ့။အရိယာတော့မဖြစ်သေးဘူး။အလွန်လည်းပဲအနေထိုင်ကောင်းတယ်ပေါ့။အဲ့တော့တနေ့တော့ဟိုရွာတရွာကိုသွားတော့အဲ့ဒီရွာမှာနဂါးတစ်ကောင်နှိပ်စက်တာရှိတယ်လို့ဆိုတယ်။အဲ့ဒီနဂါးကိုအဲ့ဒီရှင်သာဂတကသူ့ရဲ့တကူအစွမ်းနဲ့နှိမ်နင်းနိုင်တယ်လို့ဆိုတယ်။သူ့ကြောင့်အဲ့ဒီနဂါးဟာရင်ကျေးသွားတယ်။လူတွေဒုက္ခမရောက်တော့ဘူး။အဲ့တော့လူတွေကရှင်သာဂတကိုအလွန်မှအထင်ကြီးသွားတယ်လေးစားသွားတယ်သူတို့ပြောရရင်ကြီးညိုသွားတယ်ပေါ့အဲ့တော့လူတွေကဒီရှင်ကိုကြီးညိုတဲ့အတွက်ကြောင့်ဘာလှူရမလဲဘာကတ်ရမလဲစဉ်းစားကြတာစဉ်းစားတဲ့အခါကျတော့ဟာဆွန်းလိုပါတော့ဆိုတာကတော့အမြင်နဲ့ရနေတာအဖျော်ကြီးတွေပါတယ်ဆိုတာလည်းပဲမရှာဘူးအဲ့ဒီတော့အလွန်မှခြုံမြင်နေအလွန်မှစိတ်နှလုံးကိုရစ်မှုစေတဲ့ဒီသေးကြီးကိုကတ်ရရင်တော့တော်တော်ကောင်းမှာပဲစေတနာကတော့ကောင်းတာလေးကနေစတာပဲဒါပေမဲ့ပညာမပါပဲဖြစ်နေတယ်ဟုတ်လားစေတနာကတော့ကောင်းတယ်ကောင်းသေးချင်လို့အကောင်းဆုံးကိုသူတို့စီထဲမှာအကောင်းဆုံးထင်တာကိုလှူတာဟုတ်လားအဲ့ဒါဘာလို့ဆိုတော့သေရက်ကိုသူတို့တွေးတယ်အဲ့ဒါနဲ့လှူချလိုက်တယ်လှူတော့သေရက်မတော့ရလို့အဲ့ဒီတုန်းကပညာချက်ကလည်းမထုတ်ရသေးဘူးမထုတ်ရတော့အဲ့ဒါအိမ်နိုင်လူလူကအဲ့ဒီသေရက်ကိုကကြတာလို့ဆိုတယ်အဲ့တော့သူနင်းနေတော့တယ်ဟိုအိမ်ကျတော့နင်းနေတော့နင်းနေတော့ပြီးတော့ရွာဘဝထွက်တော့သူလဲသွားတယ်တော့ကမသွားနိုင်တော့အဲ့ဒါရွာထွက်မှလဲနေတော့လားသင်္ကန်းကြီးဘယူဖဲနဲ့အရင်မူးပြီးတော့လဲနေတာအဲ့ဒါနဲ့ရန်တော်တွေကတွေ့တော့ဟာတော်တော်မသင့်တော်တဲ့ကိစ္စပဲဆိုပြီးတော့ရှင်သာဂတအလွန်တကူကြီးတဲ့မထီဘူးနော်အဲ့ဒါကိုအကုန်လုံးပွေချီပြီးတော့မြတ်စွာဘုရားရှိခိုးကိုတည်သွားကြတယ်ကိုရောက်တဲ့အခါကျတော့မြတ်စွာဘုရားရှိခိုးချတယ်အာသူကမူးနေပြီဘုရားမလည်းမသိတော့ဘာမှမသိတော့ဘူးအဲ့ဒီအချိန်မှာရဟန်းတွေကမြတ်စွာဘုရားရှိရာကိုခေါင်းကလေးလှည့်ပြီးတော့ခြတယ်ပေါ့။အဲ့ဒါသူကမြတ်စွာဘုရားရှိတဲ့နေရာကိုပြန်လှည့်ပြီးတော့ခြေပေးတယ်တဲ့။သူဘုရားလို့လည်းမသိတော့ဘူးအဲ့ဒီအချိန်မှာ။အဲ့တော့မြတ်စွာဘုရားကရဟန်းတွေကိုချက်သားတို့ဒီအမှုကိုတတိချာချာကြည့်ကြ။တိအရဟာဘလောက်အစွမ်းတတိရှိတယ်လဲဆိုတာ။နော်ငကားကိုတောင်မှနှိမ့်နှင်းနိုင်တဲ့အစွမ်းတတိရှိတဲ့ရှင်သာဂတကအခုချိန်မှာရေမွေကိုတောင်နှိမ့်နှင်းနိုင်မှုမလွယ်ဘူး။သူ့ကိုယ်သူတောင်မရက်တည်နိုင်တော့ဘူး။အရှက်ဆိုတာလည်းသူ့မှာမရှိတော့ဘူးအကြောက်ဆိုတာလည်းသူ့မှာမရှိတော့ဘူးလူတယောက်လူကိုဖြစ်သွားတာဒါကြောင့်တချို့တော်တော်ဝမ်းနေကြကောင်းတယ်တချို့တကာကြီးတွေပေါ့နော်ဒါဒီမှာတော့ရက်တောက်တာကတကာကြီးတွေပဲများတော့နော်အေးပင်ကိုစိတ်သက်တချို့တော်တော်ကောင်းတယ်အလွန်လက်သဘောကောင်းတယ်အလွန်လည်းပဲမျက်နှိုးစရာကောင်းတယ်ပေါ့ဒါပေမဲ့ရက်တောက်လိုက်တာနဲ့တပိုင်းနဲ့တည်းစောစောကလူမဟုတ်တော့အဲ့လိုပြောင်းလဲသွားတဲ့လူတွေအများကြီးမရှိဘူးလားအဲ့တချို့ကြတော့လည်းပဲငင်းငင်းစင်စင်နဲ့နေတဲ့လူလဲရှာရှာပါပါတော့ရှိပါလေရှာရှာပါပါဆိုတဲ့အတိုင်းတကယ်ရှာရှာပါပါပါများသောအားဖြင့်တော့ဒီအရေးဝေးသွားလို့ရှိရင်သွေးဆိုးသွားတာပြောင်းလဲသွားတာမကောင်းသွားတဲ့လူတွေကြီးများပါလေဟုတ်ရဲ့လားအေးဒါကြောင့်ပေးသက်ပေါင်းတော်တို့ဘာမှအရှက်အကြောင်မရှိတော့ဘဲနဲ့ဖြစ်ချင်တယ်လို့ဖြစ်ပြီးတော့အဆင်အတန်းရှိတဲ့လူဟာအဆင်အတန်းမရှိတဲ့လူအဖြစ်ကိုထိုးကြသွားတယ်ပေါ့အဲ့ဒီအချိန်မှာဟုတ်လားဒါကြောင့်အရက်တော့ရင်မင်္ဂလာကတော့ဘယ်လိုမှမရှိတော့ဘူးဟုတ်ဒါကြောင့်တောက်မှာမင်္ဂလာရှိမယ်ဆိုတဲ့အတိတ်ပဲဟုတ်ရလားအေးဥစ္စာဆုံးမှာခိုက်ရံပွားခဲ့နာများခြင်းအကြောင်းမကောင်းတဲ့တွင်းအင်္ဂါလံပညာဉာဏ်လဲအာနဲ့အောင်ပြုတဲ့၆ခုမြောက်ဉာဏ်ပညာကိုအာနဲ့စေတယ်ရက်တောက်ပါများလို့ရှိတယ်ဒီနေ့မှာဦးရှင်တို့ဉာဏ်ပညာဆိုတာကတတိပညာနဲ့ကင်းပြီးတော့
ဖြစ်ရိုးထုံးစံမရှိဘူးတဲ့ဒါလေးတည်တည်ချာချာမှတ်နော်ဉာဏ်ပညာဆိုတာတတိတို့သင်ညာတို့နဲ့တွဲပြီးတော့ဖြစ်အမှတ်သင်ညာမှတ်သားဘူးထားတယ်ပေါ့အဓိပ္ပာယ်ရှိတာလေးတွေကိုဟုတ်လားအဲ့တော့အကျိုးအရက်တောက်ထားတယ်ဆိုရင်တတိဆိုတာမရှိတော့ဘူးသင်ညာဆိုတာမရှိတော့ဘူးဒါကြောင့်ပညာဆိုတာအဲ့ဒီအချိန်မှာဝေလာဝေးပဲဘလောက်ပဲဉာဏ်ပညာကြီးတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အရင်မိုးနေတဲ့အချိန်မှာတော့မရှိတော့နောက်တော့တဖြည်းဖြည်းနဲ့ဒီအရက်ရဲ့နှိမ့်ဆက်မှုတန်ကြောင့်ရုပ်ပိုင်းဆိုင်ရာနောက်အဖွဲ့အစည်းတွေလည်းပြက်စီးကောင်းတာလေးတွေပြက်စီးဟုတ်လားဉာဏ်ပညာတဖြည်းဖြည်းနဲ့နည်းပြီးတော့အလွန်ထုံထိုင်းနဲ့နော်အလွန်မှညံ့ပြင်းနဲ့လူတယောက်ဖြစ်ကိုရောက်သွားလိမ့်မယ်နော်ဉာဏ်ပညာအလွန်နည်းသွားလိမ့်မယ်ဒီနေရာမှာဦးဇင်းတို့လုံးတဲ့မလုံးတဲ့ကြောတဲ့မကြောတဲ့နော်ဝေဖန်ပိုင်းခြားနိုင်တဲ့စိတ်သူတို့မှမရှိတော့မလုံးတဲ့နာကိုလုံးတဲ့မလို့ထင်ကျင်တယ်မယ်လုံးတဲ့နာကိုမလုံးတဲ့ဘူးလို့လည်းထင်ကျင်တယ်မယ်တကယ့်ကိုခရောင်ချောက်ချားနဲ့အကုံလုံးသောထိုးမိုးမျောဖြစ်ခြင်းတလို့ဖြစ်ပါတော်တော်အံ့ဩစရာကောင်းအောင်စွန်းနဲ့အစွန်းတတိပေါ့ဆိုးတဲ့ဘက်မှာဟုတ်လားဒီအဲ့တော့ဦးဇင်းတို့ဒီနေရာမှာဟိုရှင်သာရိပုတ္တရာရဲ့အလောင်းဟိုသူတခုသောဘဝတုန်းကဟိုရှင်ဘရင်ဖြစ်တယ်အဲ့ဒါသူကဇတ်တော်တခုထဲမှာသူ့အကြောင်းကိုသူပြောပြတာနော်အဲ့ဒီဘဝတုန်းကသူကအရက်တိတ်ကြိုက်တယ်လို့ဆိုတယ်အဲ့ဒီရှင်ဘရင်ကစိတ်သဘောထားတော့အလွန်ကောင်းတယ်အဲ့ဒါဒီနေ့တော့သူဘွားတော်တည်မယ်ပေါ့သူဘွားတော်တည်မယ်ဆိုတော့အသားဟင်းမပါအသားဟင်းပေါ့သူအသားဟင်းလဲကြိုက်တယ်အဲ့တော့အသားဟင်းမပါတဲ့အခါကျတော့အသားဟင်းဘယ်မှာလဲလို့မေးတော့အသားဟင်းကမပါဘူးဒီနေ့ဥပုံနဲ့မလို့အသားမရှိဘူးပေါ့အဲ့ဒီအချိန်မှာသူကအရက်ကမူးနေပြီအဲ့တော့စိတ်ဆိုးမှန်ဆိုးနဲ့အသားမရှိဘူး gain အဲ့လိုဆိုရင်အသားဝယ်စရာမလိုအောင်ရော့ဓာတ်ကိုချက်ဆိုပြီးတော့သူ့ရဲ့ပေါင်ပေါ်မှာနော်သောတော်တော်ကမိဖုရားကြီးတွေကတောင်းပြီးတော့သူချော့မြူနေတဲ့သူ့သားလေးရှိတယ်။လာသားလေးပဲရှိပါသေးတယ်။အဲ့ဒီသားလေးကိုလေဘင်းကိုလိန်ချိုးပြီးတော့အောက်ကိုတခါလေးပြစ်ချလိုက်တယ်။မပလင်မောကနေပြီ။အဲ့ဒါကိုချက်ခဲ့လို့ခိုင်းတော့ဘင်းရဲ့အမိန့်ဆိုတော့စဖို့မှုကလည်းမချက်ဘဲမနေရဘူး။အဲ့ဒီနီတာရဲလေးကိုတုံးတက်ပြီးတော့ညံ့ညံ့ဆန်းဆန်းချက်လာတယ်။ချက်လာပြီးတော့သူ့ကိုလာဆက်တာ။ဆက်တာတော့သူကမူးနေတာဆိုတော့ဘာမှမသိဘူး။အဲ့ဒီသားရဲ့အသားနဲ့ပဲသူထမင်းစားပစ်တယ်။အရက်ကလည်းဘေးမှာရှိတယ်အကုန်စားပြလိုက်တယ်အဲ့ဒါသူအမှုပြေအိတ်အိတ်ပြောသွားတယ်ပေါ့အဲ့ရလို့တော့အမှုပြေအမှုပြေလာတော့ gain ငါရသားတော်လေးကိုခေါ်ခဲ့သူချော့မြုံမယ်ပေါ့အဲ့ဒီကြတော့မှမိဖုရားကြီးကမျက်ရည်ဆက်လဲနေဘေးရန်ကိုရှောက်ရတယ်အဲ့ဒီသားတော်ဟာအရှင်မင်းတရားကိုတိုင်းတတ်ပြီးတော့သူ့ရဲ့သားကိုအရှင်မင်းတရားကိုတိုင်းစားခဲ့ပြီးသူဘလို့မှအမှတ်မရအောင်အဲ့ဒီမှာရေတေတေသူ့စိတ်ထဲမှာဒါတွေကအိမ်မက်လိုလိုဘာလိုလိုဖြစ်လာပေါ့အလွန်မှစိတ်နာသွားတယ်ဒီအရက်ကိုနော်ရရှင်သာရိပုတ္တရာအလောင်းပဲအဲ့ဒါဒီအချိန်ကစပြီးတော့ယဟန္တာဖြစ်တည်ဒီဘောတန်တရားကလွတ်တည်အထိဒီလောက်ဆိုးတဲ့အရက်ကိုမတောက်တဲ့ကိုဖြစ်ပြရစေလို့သူတန်ဋိဌာန်ချရလို့ဆိုတယ်ဒါအလွန်စိတ်နာသွားတယ်ပြင်လို့မရတဲ့အမှားတစ်ခုကိုလွန်ကျူးမိသွားတယ်ဒါကြောင့်ပိဋကတ်ဘောတရဟန်တို့တချို့ဆက်ဆံပါပါအဖေအမေတတ်တည်အထိမိုက်မဲရတဲ့ကြေတနာတွေရှိတယ်အဲ့ဒါများသောအားဖြင့်အရင်မူပြီးတော့ဖြစ်တာနော်ဒါကြောင့်ဒီအရက်တောက်လိုက်လို့ရှိရင်လုတ်တဲ့မလုတ်တဲ့ဆိုတာကိုအလွန်အမင်းကိုပဲဉာဏ်ပညာနည်းသွားတဲ့အကြောင်းမသိနိုင်တဲ့အတွက်ကြောင့်စွစွဝဝမလုတ်တဲ့တာကိုလည်းလုတ်ခြင်းလုံးပြီးသွားပဲပြီးရင်အဲ့ဒီအမားရဲ့ဓာန်ကိုကိုခံရမယ်အဲ့ဒီအမားကကြီးရင်ကြီးသလောက်ကိုခံရတာကလည်းကြီးကြီးမားမားဖြစ်လိမ့်မယ်ဟုတ်ရလားအေးဒါကြောင့်ဦးဇင်းတို့အရင်နဲ့ပတ်သက်ပြီးတော့နှုတ်ကြနာဘုံခေတ်ကသင်္ကစားဆိုကြီးပြောတာရှိတယ်ဟောတချို့ကကက်ကက်တက်တက်ပြောတာရှိတယ်အော်ဒုစရိုက်တရား၁၀ပါးထဲမှာအရင်မတော့ရဘူးဆိုတာကမပါဘူးသိသိကြည့်လိုက်ပါလားမပါဘူးကာယဒုစရိုက်၃ပါးထဲလည်းအရက်ကမပါဘူးဝစီဒုစရိုက်၄ပါးထဲလည်းအရက်ကမပါဘူးမနောဒုစရိုက်ထဲလည်းမပါဘူးအဲ့ဒီတော့အရက်တော့လို့ဒုစရိုက်မှုပြုခြင်းဟာမရောက်ဘူးနည်းနည်းဆိုရင်တော့အရက်ဟာတောက်ကောင်းတယ်လို့ချုပ်ပြောတာတောင်ရှိလာတယ်ဟုတ်လားအဲ့ဒီတော့ဘာဆိုဟိုအရက်တောက်လို့သိပ်ပြတနာမရှိပါဘူးကိုယ့်ဟာကိုတတားနေလို့ရှင်ဘာလို့မှလည်းထိခိုက်တာမဟုတ်ဘူးလို့ပြောကြတာပေါ့လေအမှန်ကတော့အကြီးအကျယ်ထိခိုက်တယ်အဲ့ဒါကဘာလို့ဆိုတော့သူ့ရဲ့ဉာဏ်ပညာအစွမ်းအစတွေကိုအကုန်ဖျက်ဆီးတာပြီးရင်သူကကောင်းတာဖြစ်ဖို့တော်တော်မလွယ်ဟုတ်ရလားအေးအဲ့တော့ရေရှည်ကိုကြည့်မယ်ဆိုရင်ဒီရက်ဟာအလွန်ကြောက်စရာကောင်းတယ်အဲ့တော့ဆရာကြီးကအဲ့ဒီအရက်တောက်တဲ့နယ်ဆိုတာနဲ့ပတ်သက်ပြီးတော့အရက်နဲ့ပတ်သက်ပြီးတော့သူကဥပမာလေးတစ်ခုပေးတယ်ပေါ့အဲ့ဆိုကြီးကသူကစကားပြောအလွန်ကျွမ်းကျင်တယ်ပြောလိုက်ရင်သူကဥမာလေးနဲ့ထင်ရှားအောင်ပြောတတ်တဲ့သူ့မှာပညာရှိတယ်။ဘာပြောတော့ဆိုတော့သူကတို့ရွာမှာတဲ့ဟောမချံပိုင်တဲ့တကကြီးတယောက်ရှိတယ်။နွားတွေအများကြီးရှိတယ်ပေါ့
ဲ့ဒီနွားတွေထဲမှာဟိုဂျိုးတောင်လေးဆိုတဲ့နွားပါလေအဲ့ဒီနွားလေးကတော်တော်ဆိုးတယ်အဲ့တော့သူကအဲ့ဒီနွားတွေကိုပိုင်တဲ့မချမ်းပိုင်ရှင်ကနွားတွေညက်နေခင်သိမ့်ပြီဆိုလို့ရှင်ငါကြောင့်တဲ့လူတွေဟေးဂျိုးတောင်လေးကိုဂယူဆိုင်သူဒါအမြဲတမ်းပြောတယ်ဂျိုးတောင်လေးကိုဂယူဆိုင်ဘာလို့ဆိုသူကသူကနေလျှောက်ပြီးတော့မှွေလိုက်လို့ရှင်ကျင်တဲ့နွားတွေကအကုန်မငြိမ်ပြီးတော့အကုန်ဒုက္ခရောက်တာအဲဒါမှမဟုတ်ဒီဂျိုးတောင်လေးကိုဂယူဆိုင်လို့ဆိုအဲ့နွားပိုင်ရှင်ကအမြဲတမ်းပြောတယ်သူကတော့သိပြီးတော့မကြည့်ဘူးဒါပေမဲ့သူကဟိုနွားကိုလိုက်စဒီနွားလိုက်စအကုန်ဝေယုံသုံးကားဖြစ်ပြီးတော့အကုန်လုံးချန်တချန်လုံးဒုက္ခရောက်တယ်ဒါကြောင့်ဂျိုးတောင်လေးကိုဂယူဆိုင်လို့ပြောတာလေအဲ့ဒါလိုပဲအရက်ဒေတာတောက်စားတယ်ဆိုတာဂျိုးတောင်လေးနဲ့တူတယ်ပေါ့ဆရာကြီးကသူ့ကိုလွန်ကျူးမိသွားပြီးသူ့တောက်စားမိပြီဆိုရင်ကျန်တဲ့အကုသို့ဖြစ်เสียအကုန်လုံးကိုဖွင့်ပေးထားတယ်လို့ပဲတဲ့ဟုတ်လားအဲ့ဒီအရက်ဒေတာဝင်သွားပြီဆိုရင်တတ်ဖို့လေဝင်မလေခိုးဖို့လည်းဝင်မလေအကုသို့ကြံတာဘာပြုတ်ဖို့မှသူ့မှာဝင်လေတယ်ဆိုတာမရှိဘူးဘောတော့လှုပ်တဲ့မလှုပ်တဲ့သူ့မှာချင့်ချိန်နေတဲ့ဆွမ်းအားအလွန်နေရတော့အလူလို့မှဒကာဓမ္မတို့ဦးဇင်းတို့ပုထုဇဉ်တွေဟာဉာဏ်ပညာတွန်းရတယ်ကြားတယ်ချင့်ချိန်မှုအစွမ်းနေရတယ်ကြားတယ်သူကဝင်လာပြီဆိုရင်ပို့ပြီးတော့မဆိုးပြီဘူးလားဆိုးလာတယ်အဲ့ဒီမှာအမျိုးမျိုးမဖြစ်တင်တာတွေဖြစ်ပြီးတော့မရောက်တဲ့ဒုက္ခတွေရောက်ရတယ်ဟုတ်ရလားဒါကြောင့်ဉာဏ်ပညာကိုအားနည်းစေတဲ့ဒီအရက်သေးတာအလုံးဝသတိထားစရာမကောင်းဘူးလား။အေးဒါပေမဲ့လို့လူတွေဟာကိုယ်ကြိုက်ချင်းတည်းဟုလို့အကြောင်းကြောင့်တခြားသောအကြောင်းတွေကိုပြပြီးတော့အမျိုးမျိုးတောက်ကြတာတော့ရှိတော့တချို့ကြောင့်လည်းစီးပွားရေးအားဒါကလေးပါမှလုပ်ငန်းကိန်းကပြောလို့ဆိုလို့ဝန်ဆန်တာအမျိုးမျိုးပြကြတာပေါ့အကြောင်းကတော့အကြောင်းပြတာကတော့အကြောင်းပြတာပါပဲဟုတ်လားကိုယ်ကတောက်ချင်ရင်တောက်ချင်တဲ့ဘက်ကအကြောင်းပြမယ်ပေါ့တကယ်လို့မတောက်ချင်ဘူးရှောင်ကျင်နေဆိုရင်လည်းရှောင်ကျင်တဲ့ဘက်ကအကြောင်းပြမယ်ဆိုရင်ကပြလို့မရဘူးလားရတာပေါ့ပို့လို့တောင်းပြလို့ရသေးတယ်ဒါပေမဲ့အဲ့ဒီအကြောင်းကြတော့မပြဘူးဘာလို့မပြတာတော့ကိုကတောက်ချင်နေတာဟုတ်ဟုတ်တယ်မို့လားတောက်ချင်နေတော့တောက်တဲ့ဘက်ကနေအကြောင်းပြတယ်အကယ်၍မတောက်ချင်ဘူးဆိုရင်တော့မတောက်တဲ့ဘက်ကအကြောင်းပြမှာပါအမှန်ကမတောက်တဲ့ဘက်ကအကြောင်းပြမယ်ဆိုရင်ပို့ပြီးတော့မများဘူးလားနောက်တော့တဲ့နေဘက်ကအကြောင်းပြချက်ကဘာမှမခိုင်လည်းဘူးခဏလေးချစ်ဖြစ်ပြလို့ရတယ်တကယ်တမ်းကဟုတ်တယ်မဟုတ်လားအေးဒါကြောင့်ပြည်သက်ပေါင်းတော်ကောင်းတို့နော်အကြောင်းပြချက်တွေနဲ့အရက်တွေသာကိုဆက်ပြီးတော့တောက်စားနိုင်မယ်ဆိုလို့ရှိရင်ကြီးပွားကြောင်တွတ်တဲ့ကြောင်မင်္ဂလာတရားကင်းကွာပြီးတော့နော်ဆင်းရဲကြောင်ဆုတ်ယုတ်ကြောင်နော်မတိုးတဲ့ကြောင်အမျိုးမျိုးနော်မပြေလည်ကြောင်တွေဖြစ်ပြီးတော့ဆင်းရဲဒုက္ခတွေပဲခြားခြားလဲကြမှာပဲဟုတ်လားဒါကြောင့်မြတ်စွာဘုရားကအယက်တေသာမတောက်စားခြင်းသည်မင်္ဂလာလို့ဟောတာ။ဟုတ်ရလား။အေးဦးဇင်းတို့နောက်ထပ်မင်္ဂလာတစ်ပါးကြံသေးလို့ဒီလောက်နဲ့ရရမှာနော်။ခုနှစ်ပါးရှိသွားပြီလို့နှစ်ပါးရှိသွားပြီ။အာရတိဝိရတိပါပါမကောင်းမှုမှကိုနှုတ်စိတ်တို့